မင်္ဂလာပါပြည်တော်စုသားများခင်ဗျာဒီကနေ့ဇူလိုင်လ10ရက်နေ့မိုးလေဝသဂြိုလ်တုတွေရရှိတဲ့တိုင်းဒါပြည့်ပြီးဘွားနေပြီးတော့မှကျွန်တော်တို့မြမရာသီဥတုအခြေအနေကပ္ပရာသီဥတုအခြေအနေနဲ့ဆက်ဆက်ပုံများနဲ့ခန့်မှန်းချက်များကိုကျွန်တော်ဆက်လက်လေ့လာပြင်ပြမှာဖြစ်ပါတယ်ကျွန်တော်တို့ရရှိတဲ့အချက်လက်တွေနဲ့သတင်းတွေရမြမပြည်လယ်ပိုင်းမှာဆိုရင်မိုးရက်တန့်ပြီးတော့မြေပြင်မှာ၆တွေ့တဲ့အတွက်ကြောင့်လို့ကျွန်တော်တို့လုံခဲ့တဲ့3ပတ်လောက်ကအယ်နီညိုလို့ခေါ်တဲ့အပူတိုင်းတက်ရောက်မှုကမြန်မာနိုင်ငံနဲ့ကမ္ဘာတစ်ဝှမ်းလုံးမှာ45 50ရာခိုင်နှုန်းအထိဖြစ်နိုင်တယ်လို့ကျွန်တော်တို့သတိပေးခဲ့ပါတယ်။ကျွန်တော်မူလတင်ပြခဲ့တယ်လို့ပဲမြန်မာပြည်အလယ်ပိုင်းမှာအပူရင်ဟာမြစ်စစ်တီဂရိတ်ပိုပူတဲ့အတွက်ကြောင့်လို့မိုးမရွာပဲနဲ့မိုးခဏရပ်တန့်သွားနေတာဖြစ်ပါတယ်။ကောက်ပြီကျွန်တော်တို့ဒီကနေ့လေစီကြောင်းအခြေအနေစတင်လေ့လာကြအောင်ညနော်ဒီနေ့အယ်နီညိုရဲ့ထူးခြားချက်ကမြောက်ဘက်ကလေတုနဲ့အီကွေတာကတက်လာတဲ့လေပူတုတွေတိုင်းနေကြောင်းမလို့ကျွန်တော်တို့ဇော်လိုက်လာတဲ့မှာမုံတိုင်းဆန်ဆန်အပူဖလဲမှုဖြစ်စင်နေ16နေလောက်မှာစတွေ့ရပါတယ်တချို့နေရာတွေမှာဆိုရင်တော့မုံတိုင်းဖြစ်မဲ့လို့ဒီယူဆပါတယ်တောင်တရုတ်ပင်လယ်တိုင်ဝမ်နဲ့ဟောင်ကောင်ရဲ့အောက်လာမှာလေဆန်ဝက်တစ်ခုဖြစ်နေပါလေဒီဟာလဲဗမာပြည်ကိုပတ်ပြီးတော့ရှမ်းပြည်ကိုဝင်မဲ့ရေငွေ့လမ်းကြောင်းဖြစ်ပါတယ်ဆိုတော့ဒါတွေအားဆိုရင်အယ်နီညိုရဲ့တက်ရောက်မှုလို့ကျွန်တော်တို့ပြောနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့မြောက်ဘက်ကအီးလိုင်းနဲ့အီကွေတာကတက်တဲ့အပူလိုင်းတို့အပူဖလဲတဲ့ဖြစ်စဉ်ဖြစ်ပါတယ်အဲ့တော့ဒီအနေအထားမှာကြည့်မယ်ဆိုရင်ကျွန်တော်တို့ရေငွေ့နေတာကိုကြည့်ရအောင်။ဒါကကျွန်တော်တို့မုတ်တုံရေငွေ့ပါ။ဒါကပင်လယ်ပင်လယ်မုတ်တုံရေငွေ့ပါ။မြန်မာပြည်တစ်ခုလုံးမှာတိမ်အများကြီးရှိပါတယ်။အဲ့တော့မြန်မာပြည်လယ်ပိုင်းအနေအထားကိုကြည့်မယ်ဆိုရင်ဒီကနေ့နော်ဗိုလ်ထုနေ့မှာမန္တလေးနေပြီးတော့မုံရွာကြားဟာအလုံးပူလောင်နေတာတွေ့ရပါမယ်။ကြားသာပတိနေ့ဆိုရင်တော့နည်းနည်းကြော့သွားပါတယ်။တောက်ကြာနေ့ဆိုယော့လာပါတယ်စနေနေ့မှာပိုပြန်ပြီးတော့ပူလာပါဒီဖြစ်စဉ်ကမြန်မာပြည်ဖြစ်စဉ်ကထူးခြားတာကမြန်မာပြည်မှာတောင်တန်းနေရှိနေပါတယ်အဲ့ဒီတောင်တန်းနေအတွက်ကြောင့်မို့မိုးရွာသူးမှာလည်းငယ်ထူးဆန်းမှာအဲ့တော့ကျွန်တော်တို့ဒီကနေ့ဆိုရင်ကျွန်တော်တို့ဒါဟာမြေကြီးတဲကနေပြီးတော့တပေအထိနေစီလွာခန်းချမှုဖြစ်တာတွေ့ရပါတယ်အဲ့ဒါကမန္တလေးမြင်းကြံ6ရေနံကြောင်းမကွေးပြည်ကနေတော့ပေါ်ပြန်တဲ့နေပြီးတော့မေမျိုးအနောက်ဘက်ဆန်းတောင်တောင်ကြီးအထိတစ်ခုလုံးကမြေအောက်ကြီးစတင်ခန်းချောက်တာတွေ့ရပါတယ်တောက်ကြာနေ့မှာညော့သွားပါတယ်စနေနေ့မှာလုံးဝညော့သွားပါတယ်ဘာကြောင့်ညော့လာလဲဆိုလို့ရှိရင်တော့ရေရလို့ဖြစ်ပါတယ်ဆိုရင်မြန်မာပြည်မန္တလေးပါလေကုလုံးကအပူချိန်ကြောင့်ရေမရပါဘူးနောက်တစ်ခုကကြာသာပတိနေ့မှာဆိုလို့ရှိရင်တော့မြန်မာပြည်အနှံ့အပြားမှာမိုးရေရရှိမှာဖြစ်ပါတယ်အခုအပြာရောအမှုလေးဟာမိုးရေချိန်ကတမ3လမဖြစ်ပြီးတော့အပြာရောအရင်လေကတော့တလမမိုးချိန်တလမဖြစ်ပါတယ်24နိုင်ကျန်တလမကအဝါရောင်ကတော့ဆိုရင်တော့ဒီမှာအဝါရောင်ဆိုလို့ရှိရင်မိုးရေချိန်6လမဒီနားမှာဆိုလို့ရှိရင်မိုးရေရှင်းလမထူပါဖြစ်ပါကချင်ပြည်တယ်မှာဟောရခိုင်ကိုင်းဦးလမ်းမှာလည်းသူ့နေရာကမိုးရေ6လမကွက်ကြားမိုးကြီးမယ်လို့ကျွန်တော်တို့ခံမှာပါဒါကကြာသာပတိနေ့မှာတောက်တာနေ့မှာဆိုရင်ကျွန်တော်တို့ပို့ပြီးတော့ရန်ကုန်တိုင်းနဲ့စစ်တောင်းမြဝမွန်တီနယ်မှာမိုးရေ6လမအထိရုပ်ပြည့်ရွာသွန်းနိုင်ပါတယ်သူ့တို့ကချင်ပြည်နယ်မှာလည်းတောက်လျှောက်ရွာသွန်းနေပါတယ်ဒါကတော့လာမယ့်စနေနေ့အနေအထားဖြစ်ပါတယ်စနေနေ့ကတော့အနေငယ်ပြန်ညော့သွားပါတယ်အလဲပိုင်းမှာပြန်ပြီးတော့ညော့သွားပါတယ်ဒါကတော့တနင်္ဂနွေနေ့ကွက်ကြားမိုးတီးထန်နိုင်တယ်လို့ကျွန်တော်တို့ဒီပုံရကျွန်တော်တို့ခံမှန်းလို့ရပါတယ်ဒါကတော့လာမယ့်တနင်္လာနေ့မှာဆိုရင်တောင်ပိုင်းတိုင်းတစ်ခုလုံးမှာဆိုလို့ရှိရင်မိုးတီးထန်စွာကျော်သွန်းမယ်ရန်ကုန်အေရာဝတီနေပြည်တော်မှာဆိုရင်မိုးရေရင်6လမဒီရုပ်တဲ့မိုးကြီးတာတွေတွေ့ရတယ်အဲ့တော့စောစောကပြောခဲ့တဲ့အပူချိန်ဟာညော့သွားတာဟာဒီမိုးရွာမှုနဲ့တက်ရောက်တယ်လို့ပဲကျွန်တော်တို့သတိပေးချင်တာကခရမ်းလုံရောင်ကြီးကျွန်တော်တို့ခရမ်းလုံရောင်ကြီးဟာဒါမဲ့
တနင်္ဂနွေနေ့ကနေစပြီးတော့ခရမ်းလုံရောင်ကြီးနှောင်းကအချို့နေရာတွေမှာဆက်ပြစ်ဖြစ်ပြီးတော့ဒါမဲ့တနင်္လာနေ့မှာတော့ခရမ်းလုံရောင်ကြီးကရေညွန့်ခင်းရာဆက်နှစ်အထိတက်တာကိုတွေ့ရပါတယ်။လိုရှင်ရောင်တဲ့လူတွေတော့တော်တော်ကြောင်းကောင်းပါတယ်နော်။အဲ့တော့အင်္ဂါနေ့မှာဆိုရင်လည်းတနင်္လာလုံးကခရမ်းလုံရောင်ကြီးတန်ခံစားမှာဖြစ်ပါတယ်။မြန်မာနိုင်ငံတနင်္လာတစ်ဝန်းလုံးနဲ့သက်ဆိုင်တဲ့မိုးရေရာရှိမှုကြည့်မယ်ဆိုရင်ဒါမဲ့24နိုင်အတွင်းမှာမြန်မာနိုင်ငံမြောက်ချမ်းဟာမိုးရေချောင်းမှဒီအပြာမှုတွေဟာဆိုရင်မိုးရေဒသမ3နှစ်မှာအပြာရင့်နေရသလိုရှိရင်မိုးရေဒသမ8နှစ်မှ3နှစ်မှနီးပါးနဲ့တနင်္လာလုံးရရှိလို့ဖြစ်လို့ပဲ။ဒါမဲ့နောက်က2ရက်အတွင်းမှာမြန်မာပြည်မြောက်ဖက်ချမ်းနဲ့တောင်ဘက်ချမ်းမှဆိုရင်အင်မတန်မိုးရေအများကြီးရမှာဖြစ်ပါတယ်။ဒါမဲ့120နိုင်တွင်းမှာဆိုလို့ရှိရင်တော့မြန်မာပြည်ဟာမိုးရေရှင်6လမရပြီးတော့ကျွန်တော်တို့ကြံခဲ့တဲ့နေရာကတော့ရွှေဘူမန္တလေးမုံရွာရေနံကြောင်မကွေးနဲ့ဒီနားကမြို့လေးတွေကတော့မိုးရေရှင်တစ်ပင်ဆိုင်လို့ရတဲ့အစိုးတတ်တော့ရမှာလို့ခံမှန်းပါတယ်။အဲ့တော့ကျွန်တော်တင်ပြချက်တွေဟာအလုတ်သားပြည်သူပြည်တော်စုသားတွေအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ